နေ့ဖျားသခင်ရဲ့နှုတ်ကပတ်တော်ကိုခရစ်တော်အန်ဆာဟုံးနဲ့ကြိုတင်ဟောစကားဆိုတဲ့ခေါင်းစဉ်နဲ့အတူတကွမျှဝေကြရအောင်ခရစ်တော်အန်ဆာဟုံးနဲ့ပတ်သက်ပြီးတမန်ကျမ်းစာနဲ့ပရောဖက်တွေကဘယ်လိုပြောထားပါသလဲဖြည့်ဆည်းခံခဲ့ရတဲ့ဗြိဉ္ဉ်တရားသည့်အမှန်တရားအလုံးကိုပြန်တည်ထောင်ပေးပြီးကြိုတင်ဟောစကားအတိုင်းဒီမြေကြီးမှာနေထိုင်ပြီးတော့ကောင်းကင်ပြတ်တက်သွားခဲ့တဲ့ခရစ်တော်အန်ဆာဟုံးနဲ့ပတ်သက်ပြီးပရောဖက်တွေကဘယ်လိုသက်သေခံခဲ့လဲဆိုတာကိုကြည့်ရှုတဲ့အချိန်ကိုယူကြရအောင်ရှမာသက်ခရစ်ယာန်ခန်းကြီး26ကိုကြည့်ကြရအောင်အခန်းကြီး26အခန်းငယ်51ဖြစ်ပါတယ်ထိုအခါယေရှုနှင့်ပါသောသူတစ်ယောက်သည်လက်ကိုဆန့်၍ဓာတ်ကိုဆွဲထုတ်ပြီးလျှင်ယေဘရဟိတ်မင်းဤကျွန်တစ်ယောက်ကိုခုတ်သဖြင့်နေရွက်ပြက်လေ၏ယေရှုကလည်းတင့်ဓာတ်ကိုသူ့နေရာ၌ပြန်ထားလော့ဓာတ်ကိုကင်သောသူရှိသမျှတို့သည်ဓာတ်ပြည့်စိုးခြင်းသို့ရောက်ကြလိမ့်မည်ယခုပင်ငါအဖကိုငါတောင်းတဲ့ဒီကို၎င်းတောင်းလျင်ကောင်းကင်တမန်12တက်မကငါထံသို့ဆေးလွတ်တော်မူမည်ကို၎င်းတင်တီမထင်သလောတို့ဖြစ်လျင်ဤသို့သောအမှုရာတို့သည်ဖြစ်ရမည်ဟုသောကျမ်းစာချက်သည်အဘယ်သို့ပြည့်စုံအပ်နည်းဟုမိန့်တော်မူ၏ဒီနေရာမှာသင်တို့တွေ့ရတဲ့အတိုင်းအခန်းငယ်54ထဲမှာယေရှုခရစ်ဟာကြိုတင်ဟောစကားနဲ့ပတ်သက်ပြီးသင်ပေးခဲ့ပါတယ်တို့ဖြစ်လျင်ဤသို့သောအမှုရာတို့သည်ဖြစ်ရမည်ဟုသောကျမ်းစာချက်သည်အဘယ်သို့ပြည့်စုံအပ်နည်းငါကိုစကြင်တဲ့လူတွေကိုဖျက်ဆီးဖို့အတွက်12တက်ထပ်ပို့တဲ့ကောင်းကင်တမန်တွေကိုငါခေါ်လိုက်မယ်ဆိုရင်သင်တို့ရဲ့အပြည့်အတွက်လက်ဝါးကတ္တရနာကျင်မှုကိုစားခံစားရမယ်ဆိုတဲ့ကြိုတင်ဟောစကားကိုဘယ်သူကလာပြီးပြည့်စုံစေမှာလဲအခန်းငယ်55ကိုဆက်ကြည့်ကြရအောင်ထိုအခါယေရှုကသင်တို့သည်တပြားကိုဖမ်းတဲ့ကဲ့သို့ငါကိုဖမ်းသောငါဓာနှင့်ဒုံများကိုလက်ဆွဲလျက်လာကြသည်တကားငါသည်ဗိမာန်တော်၌နေ့တိုင်းဆုံးမဩဝါဒပေးလျက်သင်တို့အလယ်၌ထိုင်နေစဉ်အခါသင်တို့သည်ငါကိုမဖမ်းဆီးကြထိုအကြောင်းအရာမူကားအနာဂတ်ကျမ်းစာဘာဖြစ်ဖို့အတွက်လဲပြည့်စုံမည်အကြောင်းဒီရှမာသက်ခရစ်ယာန်ခန်း26ထဲကဒီမြင်ကွင်းကနေတဆင့်ကျမ်းစာထဲကမှတ်တမ်းတင်ထားတဲ့ကြိုတင်ဟောစကားတွေဟာအမှန်တကယ်ပြည့်စုံလာမယ်ဆိုတာကိုကျွန်တော်တို့နားလည်နိုင်တယ်မဟုတ်ပါလားဒါကြောင့်ယေရှုခရစ်ဟာတမန်တော်ယောဟန်ကိုဗျာဒိတ်ပေးတဲ့အချိန်မှာနောက်ဆုံးအနေနဲ့ဒီနှုတ်ကပတ်တွေကိုခြံထားပေးခဲ့ပါတယ်ဗျာဒိတ်ကျမ်းခန်းကြီး22ခန်းငယ်18ကိုကြည့်ကြရအောင်ဤစာဆောင်ဤအနာဂတ်စကားကိုကြားတော်သူအပေါင်းတို့အားငါတိတ်တိတ်ခံသည်ကားအကျဉ်သူသည်ဤအရာတို့၌ထပ်၍အသေးသွင်း၏ဤစာဆောင်၌ရေးထားသောဘေးဒဏ်တို့ကိုထိုသူပေါ်သို့ဖျားသခင်တက်ရောက်စေတော်မူမည်အကျဉ်သူသည်ဤစာဆောင်ဤဘာတွေကိုလဲအနာဂတ်စကားကျမ်းစာဟာကြိုတင်ဟောစကားစာအုပ်ဖြစ်ပါတယ်အနာဂတ်စကားအချို့ကိုနှုတ်ပယ်၏ဤစာဆောင်၌ရေးထားသောအသက်ပင်နှင့်၎င်းတန်ရှင်သောမြို့တော်နှင့်၎င်းထိုသူဆက်တန်သောအခွင့်ကိုဖျားသခင်နှုတ်ပယ်တော်မူမည်ဘယ်သူမှကျမ်းစာထဲမှာမှတ်တမ်းတင်ထားတဲ့ကြိုတင်ဟောစကားတစ်ခုခုကိုပေါင်းထည့်ခြင်းဒါမှမဟုတ်နှုတ်ပယ်ခြင်းမလုပ်ရဘူးလို့ပြောထားပါတယ်တနည်းအားဖြင့်အရာအလုံးဟာကြိုတင်ဟောပြောထားတဲ့အတိုင်းပြည့်စုံရမှာဖြစ်ပြီးကြိုတင်ဟောစကားအလုံးကိုအောင်မြင်ဖို့အတွက်သတ်မှတ်ထားတဲ့သူဟာသတ်မှတ်ထားတဲ့အချိန်မှာပေါ်ထွန်းလာရမှာဖြစ်ပါတယ်ဒါဆိုရင်ဒီနေ့မှာကျွန်တော်တို့ရဲ့အဖေခရစ်တော်အန်ဆာဟုံးဟာတခြားသူတွေအတွက်မဟုတ်ဘဲသူ့ရဲ့သားသမီးတွေကိုကယ်တင်ဖို့အတွက်ဒီမြေကြီးကိုကြွလာခဲ့ပြီးဖျက်ဆီးခံခဲ့ရတဲ့ဗြိဉ္ဉ်တရားသည့်အမှန်တရားအလုံးကိုကြိုတင်ဟောစကားအတိုင်းပြန်တည်ထောင်ပေးခဲ့ပြီးတော့သူ့ရဲ့ဘဝတစ်ခုလုံးကိုကြိုတင်ဟောစကားအတိုင်းနေထိုင်ခဲ့တဲ့ဆိုတာကိုကျမ်းစာအဖြစ်အတည်ပြုကြရအောင်ဖေပြဲဩရစာအခန်းကြီး9ကိုကြည့်ကြရအောင်အခန်းငယ်20ကုန်ဖြစ်ပါတယ်လူသည်တခါတည်းတည်၍ထိုနောက်မှတရားစီရင်တော်မူခြင်းကိုခံရတဲ့ကဲ့သို့ထိုနည်းတူခရစ်တော်သည်လူများအပြစ်တို့ကိုခံခြင်းကတခါတည်းကိုပူဇော်ပြီးမှဘယ်နှကြိမ်မြောက်လဲနောက်တစ်ဖန်ထိုသခင်ကိုမျှော်လင့်လျက်နေသောသူတို့ကိုကယ်တင်ခြင်းအလို့ငါအပြစ်နှင့်မဆိုင်ဘဲပေါ်ထွန်းတော်မူလက်တံလွန်ခဲ့တဲ့နှစ်ပေါင်း2000တုန်းကယေရှုခရစ်ဟာလူစားတိနဲ့ဒီမြေကြီးကိုကြွလာခဲ့ပြီးသူဟာဒီနောက်ဆုံးသောကာလမှာဒုတိယအကြိမ်ထပ်ကြွလာမယ်လို့ကြိုတင်ဟောကြားထားပါတယ်တကယ်လို့
သူ့ရဲ့ကေတချင်းအလုပ်ဟာသူပထမအကြိမ်ကြွလာတဲ့အချိန်မှာပြည့်စုံခဲ့မယ်ဆိုရင်ဒုတိယအကြိမ်ကြွလာဖို့လိုအပ်ခဲ့မှာမဟုတ်ပါဘူးဟုတ်တယ်မဟုတ်လားသူဟာကေတချင်းပေးဖို့အတွက်ဒုတိယအကြိမ်ပေါ်ထွန်းလာရတဲ့အကြောင်းရင်းဟာဒုတိယအကြိမ်ကြွမလာဘူးဆိုရင်မအောင်မြင်နိုင်တဲ့သူ့ရဲ့ကေတချင်းအလုပ်ရဲ့အရေးကြီးတဲ့အပိုင်းရှိနေတယ်ဆိုတာကိုရှင်းညွှန်းနေပါတယ်ဒါဆိုရင်သူဟာဘယ်နေရာကနေကြွလာမှာပါလဲသူဟာဘာကိုယူဆောင်လာပြီးဘယ်အချိန်မှလာမှာပါလဲကျွန်တော်တို့ဟာသူ့ကိုဘယ်လိုမျိုးသိနိုင်မှာပါလဲဒီအရာတွေကအရန်အရေးကြီးတဲ့မေးခွန်းတွေပဲဖြစ်ပါတယ်ပြီးတော့သူပြန်ကြွလာတဲ့အချိန်မှာဘာမှန်တရားကိုကျွန်တော်တို့စီသင်ပေးမှာပါလဲဖျားသခင်ဟာကြိုတင်ဟောစကားတွေအတိုင်းပေါ်ထွန်းလာမှာဖြစ်တဲ့အတွက်ကျွန်တော်တို့ဟာအဲ့ဒီကြိုတင်ဟောစကားတွေကိုတေချာဆတ်စစ်နေသည်၍မေရှိယဖြစ်တဲ့ခရစ်တော်ကိုလက်ခံနိုင်အောင်ဖျားသခင်ဟာအရာအလုံးကိုကြိုတင်ပြီးပြင်ဆင်ခဲ့ပါတယ်သူဟာကယ်တင်ရှင်အဖြစ်ဒီလောကကိုကြွလာတဲ့အချိန်မှာကျွန်တော်တို့ကလက်မခံပဲသူ့ရဲ့သင်ကြားမှုတွေကိုမနာခံဘူးဆိုရင်အဲ့ဒါကဘယ်လောက်တောင်ကတ်ဆိုးမှုဖြစ်မှာပါလဲမိက္ခအနာဂတိကျမ်းအခန်းကြီး၄ခန်းငယ်9ကိုကြည့်ရင်တင်သည်အဘယ်ကြောင့်ကျေလောင်စွာအော်ဟစ်ရပါသနည်းမိဘွားသောမိမကဲ့သို့အဘယ်ကြောင့်ဝေဒနာခံရပါသနည်းတင်၌အိုးဆိုးမြင့်ရှင်ပြီးမရှိသောကြောင့်လောတင်၏အတိုင်းပိတ်ခံများအနိစ္စရောက်ကုန်ကြသောကြောင့်လောဆိုတဲ့ကြိုတင်ဟောစကားရှိပါတယ်ဒီကြိုတင်ဟောစကားကိုတေချာစောင့်ကြည့်မယ်ဆိုရင်ဒါဟာအယမ်းနာကျင်ရတဲ့မြင်ကွင်းကိုရှင်းပြနေပါတယ်ဒါဆိုရင်ဒီအရာကဘယ်နေရာမှာဖြစ်မှာပါလဲဒါဟာအယမ်းအရေးပါတဲ့အကြောင်းအရာဖြစ်ပါတယ်အခန်းကြီး၄အခန်းငယ်၁ကိုကြည့်ကြရအောင်နောက်ဆုံးသောကာလ၌ထာဝရဘုရား၏အိမ်တော်တည်တော်တောင်သည်တောင်ကြီးတောင်ငယ်တို့၏ထိပ်ပေါ်မှာဒီအရာကဘယ်အချိန်မှာဖြစ်မှာပါလဲနောက်ဆုံးသောကာလဘုရားသခင်ရဲ့အိမ်တော်တည်တဲ့တောင်ဟာဘာတောင်ပါလဲဇီးယွန်တောင်မဟုတ်ပါလားတောင်ကြီးတောင်ငယ်တို့၏ထိပ်ပေါ်မှာချင်းမြောက်၍တည်လိမ့်မည်ခတ်သိမ်းသောလူစိုးတို့သည်ထိုတောင်သို့စည်းဝေးကြလိမ့်မည်များပြားသောလူမျိုးတို့ကလည်းလာကြလော့ထာဝရဘုရား၏တောင်တော်ယာကုပ်အမျိုး၏ဘုရားသခင်အိမ်တော်သို့တက်သွားကြကုန်အံ့သူဟာလမ်းကြီးတော်တို့ကိုဘယ်လိုလုပ်မှာပါလဲသူဟာအမှန်တရားကိုကျွန်တော်တို့စီပြသသူတင်မှာဖြစ်ပါတယ်သူပထမအကြိမ်ကြွလာတဲ့အချိန်မှာမဟုတ်ပဲနောက်ဆုံးသောကာလမှာလမ်းကြီးတော်တို့ကိုပြသသူတင်တော်မူ၍ငါတို့သည်ခြေတော်ရာသို့လက်သွားကြမည်ဟုခီးသွားလက်ပြောဆိုကြလိမ့်မည်တရားတော်သည်ဘယ်နေရာကနေထွက်လာပါသလဲတရားတော်သည်ဇီးယွန်တောင်မှ၎င်းထာဝရဘုရား၏နှုတ်ကပတ်တော်သည်ယေရုရှလင်မြို့မှ၎င်းပေါ်ထွက်လိမ့်မည်ဒါဆိုခုနကဖတ်ခဲ့တဲ့မိက္ခာအနာဂတိကျမ်းအခန်းကြီး၄ခန်းငယ်9မှာတင်သည်အဘယ်ကြောင့်ကျေလောစွာအော်ဟစ်ရပါသနည်းမိဘတော်မိမကဲ့သို့အဘယ်ကြောင့်ဝေဒနာခံရပါသနည်းတင်၌အုပ်စိုးမှုရှင်ပြီးမရှိသောကြောင့်လောတင်၏အတိုင်ပိတ်ခံများအနိစ္စရောက်ကုန်ကြသောကြောင့်လောဆိုတဲ့ကြိုတင်ဟောစကားဟာဘယ်အချိန်မှပြည့်စုံမှာပါလဲနောက်ဆုံးသောကာလ၌ဘယ်နေရာမှာလဲဇီးယုန်မှာဇီးယုန်ရဲ့ရှင်ဘုရင်ဟာဖျားသခင်ဖြစ်ပါတယ်ဒါပေမဲ့ဇီးယုန်မှာရှင်ဘုရင်ပျောက်ဆုံးပြီးဇီးယုန်မှာအတိုင်ပိတ်ခံကအနိစ္စရောက်တယ်လို့ပြောထားပါတယ်တကယ်လို့ဒါဟာပထမကျင့်ကြွလာခြင်းနဲ့ပတ်သက်ပြီးပြောခဲ့တာဖြစ်တယ်ဆိုရင်ယေရှုခရစ်ကဒီကြိုတင်ဟောစကားကိုအောင်မြင်ခဲ့တယ်လို့ပြောနိုင်ပါတယ်ဒါပေမဲ့ဒီအရာတွေဟာနောက်ဆုံးသောကာလမှာဖြစ်ပျက်မယ်လို့ပြောထားပါတယ်ဒီနေရာမှာအနိစ္စရောက်တဲ့ဖျားသခင်ဟာကျွန်တော်တို့ကိုအမှန်တရားလမ်းကိုသင်ပေးပြီးဇီးယုန်ကနေတရားတော်ကိုကျင့်ကြတဲ့ဖျားသခင်ဖြစ်ပါတယ်ဒီဖျားသခင်အပေါ်မှာဘယ်လိုဖြစ်မှာပါလဲနောက်ဆုံးသောနေ့မှာသူဟာအနိစ္စရောက်မယ်လို့ပြောထားပါတယ်ဟေဗြဲဩဝါဒစာအခန်းကြီး9မှာသူဟာကျွန်တော်တို့ကိုကယ်တင်ဖို့ဒုတိယအကြိမ်ပေါ်ထွန်းလာမယ်လို့ပြောထားပါတယ်ပေါ်ထွန်းလာမယ်ဆိုတာဟာလူစားတီနဲ့ကြွလာမယ်လို့ဆိုလိုတာမဟုတ်ဘူးလားသူဟာလူစားတီနဲ့ဒီမြေကြီးကိုကြွလာပြီးဇီးယုန်ရဲ့ရှင်ပြန်ဖြစ်လာပြီးတော့ဇီးယုန်ရဲ့သားသမီးတွေစီအမှန်တရားလမ်းကိုတည်ပေးမှာဖြစ်ပါတယ်ဇီးယုန်ကနေဗြိဉ္ဉ်တရားသစ်ပညာကိုကျင့်ကြပြီးတဲ့နောက်မှာဘာဖြစ်လာမှာပါလဲဒီလောကမှာရှိတဲ့သူ့ရဲ့ကိုယ်ခန္ဓာဟာတည်ဆုံးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့အဖေအန်ဆန်ဟုံးဟာ1985ခုနှစ်မှာကောင်းကင်ကိုပြန်တက်သွားခဲ့ပါတယ်သူဟာ1981ခုနှစ်အပတ်စဉ်ထုတ်သတင်းစာထဲမှာဘာကိုတက်တည်ပြုခဲ့ပါသလဲဒုတိယအကြိမ်ကြွလာသောခရစ်တော်သည်ဒါဝိဒ်ဟူသောနာမဖြင့်ဤလောကသို့ကြွလာရမည်ဖြစ်ပြီး39နှစ်ဧဝံဂေလိကိုဟောပြောပြီးနောက်တည်ဆိုးရမည်ဖြစ်သည်လို့အဖေကပြောခဲ့ပါတယ်သူဟာဘာဖြစ်လို့အဲ့ဒီလိုပြောခဲ့ပါသလဲတင်၌အိုးဆုံးမြရှင်ပြေမရှိဘဲတင်၏အတိုင်းမိခံအနစ်ဆရောက်၏လို့ကျမ်းစာကပြောထားပါတယ်ဟေရှာယအနာဂတိကျမ်းအခန်းကြီး9အရ
အတိုင်ပင်ခံကဘယ်သူပါလဲဟေရှယအနာဂတိကျမ်းအခန်းကြီး9အခန်းငယ်6ကိုကြည့်ရင်အကြောင်းမူကားငါတို့အဖို့သူငယ်ကိုဖွားမြင်၏ငါတို့အားသားကိုတနာတော်မူ၏ထိုသူသည်အိုးဆိုခြင်းအာနာဇတ်ရှိလိမ့်မည်နာမတော်မူကားအံ့ဩဝယ်ပါလေတိုင်ပင်ဖက်ပြီးတော့ဘာနာမကိုပိုင်ဆိုင်ပါသလဲတကိုးကြီးသောဖျားသခင်ပြီးတော့ပါလေထာဝရအဖပြီးတော့ပါလေညီသက်ချင်းအရှင်ဟုခေါ်ဝေါ်သမုတ်ခြင်းကိုခံတော်မူလိမ့်မည်ဒါတွေကဘယ်သူကိုယဉ်ညွှန်းနေတာပါလဲဖျားသခင်မဟုတ်ပါလားသူဟာတားတော်ခင်မှာယေရှုဆိုတဲ့နာမနဲ့ဒီမြေကြီးကိုကြွားလာတဲ့ဖျားသခင်ဖြစ်ပါတယ်ဒါပေမဲ့သူ့ရဲ့ယာထုနာမတွေကိုကြည့်ရင်သူ့ကိုအံ့ဩဖွယ်တိုင်ပင်ဖက်ထာဝရအဖညီသက်ချင်း၏အရှင်လို့ခေါ်ခဲ့ပါတယ်ဒါဆိုရင်မိက္ခအနာဂတိကျမ်းမှာပြောထားတဲ့သင်၌အုပ်စိုးမိရှင်ပြေမရှိဘဲသင်၏အတိုင်ပင်ခံသည်အနိစ္စရောက်၏ဆိုတာဟာဘယ်သူကတည်ဆုံးတာကိုဆိုလိုတာပါလဲဖျားသခင်ကတည်ဆုံးတယ်ဆိုတာအဓိပ္ပာယ်ရှိပါသလားမရှိပါဘူးဒါပေမဲ့ဖျားသခင်ဟာလူစားကြီးကိုဝတ်ဆင်ပြီးနောက်ပြန်ချွတ်ပယ်မယ်ဆိုတာကိုပရောဖက်မိက္ခာဟာအဲ့ဒီလိုကြိုတင်ဟောပြောထားတာဖြစ်ပါတယ်ခရစ်တော်ဟာ1948ခုနှစ်မှာဗတ္တိဇခံခဲ့ပါတယ်ဒါဝိမင်းရဲ့ကြိုတင်ဟောစကားကိုပြည့်စုံစေတဲ့39နှစ်ကဘယ်ချိန်မှာဖြစ်မှာပါလဲ1985ခုနှစ်ဖြစ်ပါတယ်ဒီအကြောင်းအရာတွေအားလုံးကိုကျမ်းစာထဲမှာကြိုတင်ဟောပြောထားခဲ့တဲ့အတွက်သူကောက်ကင်ပြည်သက်မသွားခင်၄နှစ်အလို1982ခုနှစ်မှာအပတ်စဉ်ထုတ်ဘာသာရေးသတင်းစာထဲကနေတဆင့်သူဟာဘယ်သူမှကယ်တင်ခြင်းမခံနိုင်တဲ့နောက်ဆုံးသောကာလမှာလူစားတိနဲ့ဒီမြေကြီးကိုကြွလာပြီးဒါဝိရဲ့ကြိုတင်ဟောစကား39နှစ်ပြည့်စုံအောင်မြင်တဲ့1985ခုနှစ်မှာလူစားတိကိုစုပ်ဖွဲ့ရမယ်လို့ကြိုတင်ဟောပြောထားခဲ့ပါတယ်ဒါဆိုရင်အဖေဒီမြေကြီးကိုကြွလာတော့ကကျွန်တော်တို့စီဘာကိုသိပေးခဲ့ပြီးဘာကိုချန်နာပေးခဲ့လဲဆိုတာကိုကြိုတင်ဟောစကားတွေကနေတဆင့်ကျွန်တော်တို့ရှာဖွေသိနေမဟုတ်ပါလားဟေရှယအနာဂတိကျမ်းခန်းကြီး25အခန်းငယ်6ကိုကြည့်ကြရအောင်ကောင်းကင်ဘုရားအရှင်ထာဝရဘုရားသည်ခဲပွဲစားပွဲဟောင်းသောစပည့်ပွဲတည်းဟူသောဘုရားသခင်ဟာအသက်ရဲ့ပွဲတော်ကိုဟောင်းတဲ့စပည့်နဲ့ပြင်ဆင်လိုက်မယ်လို့ကြိုတင်ဟောပြောထားပါတယ်စုသောခဲပွဲစားပွဲပြီးတော့ပါလေကောင်းမွန်စွာစစ်သောစပည့်ဟောင်းကိုလူခတ်သိန်းတို့ဖို့ဤတောင်ပေါ်မှာစီရင်တော်မူလိမ့်မည်လူခတ်သိန်းတို့ကိုဖုံးသောမျက်နှာဖုံးကို၎င်းခတ်သိန်းသောလူမျိုးတို့ကိုဖုံးသောတင်းတိတ်ကို၎င်းဤတောင်ပေါ်မှာပယ်တော်မူလိမ့်မည်တေခြင်းကိုဘယ်လိုလုပ်မှာပါလဲဖျားသခင်ဟာတေခြင်းကိုနှိမ့်မိုးစောကျိုးစေဖို့အတွက်အသက်ရဲ့စပည့်ပွဲတော်ကိုစီရင်မယ်လို့ပရောဖက်ကကြိုတင်ဟောပြောထားပါတယ်တေခြင်းကိုလည်းနှိမ့်မိုးစောကျိုးစေတော်မူလိမ့်မည်အရှင်ထာဝရဘုရားသည်လည်းခတ်သိန်းသောမျက်နှာတို့မှမျက်ရည်ကိုတိုးတော်မူလိမ့်မည်ကိုတော်၏လူတို့သည်ခံရသောကဲ့ရဲ့ခြင်းကိုလည်းမြေကြီးတစ်ပြင်လုံး၌ပယ်ရှင်းတော်မူလိမ့်မည်ဟုထာဝရဘုရားအမိန့်တော်ရှိ၏ထိုကာလ၌ကြည့်ရှုလော့ကျမ်းစာထဲမှာထိုကာလဆိုတာနောက်ဆုံးသောကာလကိုရည်ညွှန်းနေတယ်မဟုတ်ပါလားထိုကာလ၌ကြည့်ရှုလော့ဤရှင်ကဘယ်သူလဲငါတို့မျှော်လင့်သောငါတို့၏ဘုရားသခင်သည်ငါတို့ကိုကယ်တင်တော်မူလိမ့်မည်ဤရှင်ကငါတို့မျှော်လင့်သောထာဝရဘုရားသည်ကယ်တင်တော်မူခြင်းကျေးဇူးကြောင့်ငါတို့သည်ဝမ်းမြောက်ရှင်လန်းကြကုန်အံ့ဟုဆိုကြလိမ့်မည်ဘယ်သူဟာဟောင်းတဲ့စပည့်ရည်နဲ့တေခြင်းကိုထာဝရနှိမ့်မိုးဆုံးရှုံးစေမှာပါလဲကျွန်တော်တို့ရဲ့ဘုရားသခင်ပဲဖြစ်ပါတယ်ဒါဆိုရင်တေခြင်းကိုထာဝရနှိမ့်မိုးဆုံးရှုံးစေတဲ့ဒီဟောင်းတဲ့စပည့်ရည်ကဘာပါလဲရှင်မသက်ခရစ်ယာန်ခန်း26ခန်းငယ်7ကိုကြည့်ကြရအောင်အဇုမပွဲပထမနေ့၌တပည့်တော်တို့သည်အထံတော်သို့ချင်းကပ်၍ကိုတော်သည်ပတ္တကပွဲကိုစားတော်မူဖို့ရာအဘယ်ရ၌ကျွန်တော်တို့သည်ပြည်စီစေခြင်းကအလိုရှိတော်မူသည်ဟုမလျှောက်ကြတော့ကိုတော်ကမြို့တွင်ဤမိတော်သူ၏အိမ်သို့သွားကြဆရာမလိုက်သည်ကငှချိန်နေပြီးတင်းအိမ်၌ငါတပည့်တို့နှင့်တကွပတ္တကပွဲကိုငါခံမည်ဟုထိုသူကိုပြောကြလောက်ဟုမိန့်တော်မူ၏တပည့်တော်တို့သည်စီရင်တော်မူသည့်တိုင်ပြု၍ပတ္တကပွဲကိုပြင်ဆင်ကြ၏ပတ္တကပွဲကိုပြင်ဆင်ခိုင်းပြီးပတ္တကပွဲကိုစောက်ခိုင်းတဲ့သူဟာယေရှုခရစ်ဖြစ်ပါတယ်။ဘာအတွက်ပါလဲ။ကျွန်တော်တို့ရဲ့ကယ်တင်ခြင်းအတွက်ဖြစ်ပါတယ်။ဒါဆိုရင်ပတ္တကပွဲထဲမှာဘယ်လိုအဓိပ္ပာယ်ပါရှိနေလဲဆိုတာကို
အခန်းငယ်26ကိုတွားပြီးကြည့်ကြရအောင်ထိုအခါဆက်လက်နေကြစဉ်တွင်ယေရှုသည်မုတ်ကိုယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးမှမုတ်ကိုဖဲ့၍ဤမုတ်ကငါ၏ကိုဖြစ်၏ယူ၍စားကြလော့ဟုမိန့်တော်မူလျက်တပည့်တော်တို့အားပေးတော်မူ၏ခွက်ကိုလည်းယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးမှခွက်ထဲမှဘာရှိပါသလဲပတ္တခါစပည့်ဖြစ်ပါတယ်ပတ္တခါရဲ့စပည့်ခွက်ကိုလည်းယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးမှသူတို့အားပေးတော်မူ၍သင်တို့ရှိသတ်တည်တော့ကြတော့ဤခွက်ကပတ္တခါစပည့်ဟာဗြိဉ္တရားတိနှင့်ဆိုင်၍လူများတို့၏အပြစ်ကိုလွတ်စေခြင်းကတွန်းသောဘာလဲငါ၏အသွေးဖြစ်၏ဖျားသခင်ဟာဟောင်းတဲ့စပည့်အားဖြင့်တေခြင်းကိုထာဝရနှိမ့်မွန်းဆွချုံးစေမယ်လို့ပြောထားပါတယ်ဒါပေမဲ့ယေရှုခရစ်ဟာပတ္တခါမုန်တဲ့စပည့်ကသူ့ရဲ့အသားနဲ့အသွေးဖြစ်တယ်လို့သင်ပေးတဲ့အခါမှာထာဝရအသက်နဲ့ပတ်သက်လို့ဘာမှရှင်းမပြခဲ့ဘူးမဟုတ်လားလို့လူတချို့ကမေးနိုင်ပါတယ်ဒါပေမဲ့သူ့ရဲ့အသွေးနဲ့အသားကိုကိုစားပြုတဲ့ပတ္တခါမုန်တဲ့စပည့်နဲ့ပတ်သက်ပြီးယေရှုခရစ်ဟာမိဖက်ကြားပိုက်ကိုရှင်ယောဟန်ခရစ်ရဲ့ခန်းကြီး6ထဲမှာပေးထားပါတယ်ရှင်ယောဟန်ခရစ်ရဲ့ခန်းကြီး6ခန်းငယ်53ကိုကြည့်ကြရအောင်ယေရှုကလည်းငါအမှန်ကန်ဆိုသည်ကလူသား၏အသားကိုမစားအသွေးကိုမတောက်လျင်တင်တို့၌အသက်မရှိရှင်မသက်ခရစ်ရဲ့ခန်းကြီး26မှာကျွန်တော်တို့တွေ့ရတဲ့အတိုင်းပတ္တခါမုန်တဲ့စပည့်ဟာလူသားရဲ့အသားနဲ့အသွေးဖြစ်ပါတယ်လူသား၏အသားကိုမစားအသွေးကိုမတောက်လျင်ဆိုတာဟာပတ္တခါမုတ်ကိုမစားဘဲပတ္တခါစပည့်ကိုမတောက်တဲ့သူကဘာမရှိဘူးလေအသက်မရှိဘူးလို့ဆိုလိုတာဖြစ်ပါတယ်အခန်းငယ်54ဖြစ်ပါတယ်ငါ၏အသားကိုစား၍ငါ၏အသွေးကိုလည်းတောက်တော်သူသည်ဘာပါလဲထာဝရအသက်ကိုရ၏ထိုသူကိုနောက်ဆုံးသောနေ့၌ငါထားမြောက်စေမည်အခန်းငယ်55ကိုကြည့်ရင်ငါ၏အသားသည်စားစရာကောင်း၏ငါ၏အသွေးလည်းတောက်စရာကောင်း၏ငါ၏အသားအသွေးကိုတောက်စားသောသူသည်ငါ၌တည်၏ထိုသူ၌လည်းငါတည်၏အသက်ရှင်တော်မူသောခမဲတော်သည်ငါကိုဆေလွတ်တော်မူ၍ငါသည်ခမဲတော်အားဖြင့်အသက်ရှင်သည်နည်းတူငါကိုစားသောသူသည်ငါအားဖြင့်အသက်ရှင်လိမ့်မည်ဖျားသခင်ဟာလူသားအလုံးစီထာဝရအသက်ကိုပေးဖို့နဲ့တေခြင်းကိုထာဝရနှိမ့်မွန်းဆွချုံးစေဖို့အတွက်ဒီတင်ကြချက်တွေကိုဇေယျတော်ကနေပေးခဲ့တာမဟုတ်ဘူးလားပရောဖက်ဟေရှာယရဲ့ကြိုတင်ဟောစကားအတိုင်းကျွန်တော်တို့စီဒီတင်ကြချက်တွေကိုပေးတဲ့သူကဘယ်သူပါလဲငါတို့ဤဖျားသခင်ကြီးလို့သူကပြောခဲ့ပါတယ်တာမန်ဖျားသခင်မဟုတ်ပဲကျွန်တော်တို့စောင့်မျှော်နေခဲ့ရတဲ့ဖျားသခင်ဖြစ်ပါတယ်ဒီနေ့ခေတ်မှာဘာသာရေးခိုင်းခွဲတွေအများကြီးရှိပြီးမရေတွက်နိုင်တဲ့ကျမ်းစာပညာရှင်တွေတရုတ်တွေနဲ့ဘာသာရေးထဲမှာဆက်ကပ်ထားတဲ့သူတွေရှိပေမဲ့လည်းအခုအချိန်ထိဗြိဉ္တရားတိပတ္တကပွဲကိုယူဆောင်လာပေးတဲ့သူတယောက်လောက်ရှိခဲ့ပါသလားမရှိပါဘူးဒါဝိဒ်ရဲ့ကြိုတင်ဟောစကားအတိုင်းဒီမြေကြီးကိုကြွလာပြီး1948ခုနှစ်မှာဗတ္တိဇံခံခဲ့ပြီးတော့ဧဝံဂေလိအလုပ်ကို39နှစ်တိုင်လွတ်ဆောင်ခဲ့ပြီးမိခအနာဂတိကျမ်းအခန်းကြီး4ခန်းငယ်9ရဲ့ကြိုတင်ဟောစကားအတိုင်းဇီးုံတောင်ပေါ်မှာဖျားသခင်ရဲ့သားသမီးတွေစီဗြိဉ္တရားတိထာဝရအမှန်တရားကိုသင်ပေးပြီးကောင်းကင်ကိုပြတ်တက်သွားခဲ့တဲ့သူဟာတခြားသူမဟုတ်ပဲကျွန်တော်တို့ရဲ့ကောင်းကင်အဖေအန်ဆန်ဟုံးဖြစ်ပါတယ်လောကဟာခရစ်တော်အန်ဆန်ဟုံးကိုတာမန်ယောက်ျားတစ်ယောက်လိုပဲတီးကောင်းသိကြမှာဖြစ်ပေမဲ့ကျမ်းစာနဲ့ပရောဖက်တွေကတော့ဖျားသခင်ဟာဘယ်လိုနည်းလမ်းနဲ့ဒုတိယကြိမ်ပေါ်ထွန်းပြီးဘာအမှန်တရားနဲ့ကြွလာမလဲဆိုတာကိုလူသားအလုံးစီတက်တည်ပြထားပြီးသားဖြစ်ပါတယ်အရှိတ်ဘက်မြေကြီးအစိုးနိုင်ငံကနေတင်မောသဖန်းပင်အခက်အလက်နှုတ်ပြီးအရက်ထွက်လာတဲ့အချိန်မှာဒါဝိဒ်မင်းလိုမျိုးဗိသိက်ပေးခြင်းဖြစ်တဲ့ဗတ္တိဇံကိုခံခဲ့ပြီး39နှစ်သာသနာအမှုတော်ကိုပြီးမြောက်ခဲ့တဲ့အဖေရဲ့ပုံရိပ်တွေကိုကျမ်းစာဟာကြိုတင်ဟောစကားတွေကနေတဆင့်ထင်ဟပ်စေခဲ့ပါတယ်ရှင်မာသက်ခရစ်ယာန်ခန်းကြီး16အခန်းငယ်73ကိုကြည့်ကြရအောင်ယေရှုသည်ဖိလိပ္ပုကဲသရိမြို့၏ကျေးလက်သို့ကြွတော်မူသောအခါလူများတို့သည်လူသားဖြစ်သောငါကိုအဘယ်သူဖြစ်သည်ဆိုကြသနည်းဟုတပည့်တော်တို့ကိုမေးမြန်းတော်မူလျင်လူအချို့ကကိုတော်သည်ဗတ္တိဇံဆရာယောဟန်ဖြစ်သည်ဟု၍၎င်းအချို့ကအေလိယဖြစ်သည်ဟု၍၎င်းအချို့ကယေရမိမှစ၍ပရောဖက်တစ်ပါးဖြစ်သည်ဟု၍၎င်းဆိုကြပါ၏ဟုလျှောက်ကြတော်
တင်းတို့လည်းငါ့ကိုအဘယ်သူဖြစ်သည်ဆိုကြတဲ့နည်းဟုမေးမြန်းတော်မူလျင်တင်းတို့ရောငါ့ကိုဘယ်သူလို့သိကြတယ်လဲလို့ဆိုလိုတာဖြစ်ပါတယ်ရှီမုန်ပေတရုကယေရှုခရစ်ကိုဘယ်သူလို့ပြောခဲ့ပါသလဲကိုတော်သည်ခရစ်တော်ဒီဟုသောအသက်ရှင်တော်မူသောဖျားသခင်၏သားတော်ဖြစ်တော်မူသည်ဟုလျှောက်လေ၏ဖျားသခင်နဲ့ဖျားသခင်၏သားတော်ဆိုတဲ့ဖော်ပြချက်ကမတူညီတဲ့ဖော်ပြချက်တွေဖြစ်တယ်မဟုတ်ဘူးလားလို့လူတွေကတခါတလေမေးကြပါတယ်သူတို့ဟာဟေရှယအနာဂတိကျမ်းအခန်းကြီး9ခန်းငယ်6ကိုနားမလည်လို့ဒီလိုမျိုးမေးခွန်းကိုမေးတာဖြစ်ပါတယ်အကြောင်းမူကားငါတို့အဖို့သူငယ်ကိုဖွားမြင်၏ငါတို့အားသားကိုတနာတော်မူ၏ထိုသူသည်အိုးဆိုးခြင်းအာဏာသက်ရှိလိမ့်မည်နာမတော်မူကားအံ့ဩဖွယ်တိုင်ပင်ဖတ်တကိုးကြီးသောဖျားသခင်ထာဝရဘယ်သူလဲအဖညီသက်ချင်းအရှင်ဟုခေါ်တော်မူခြင်းကိုခံတော်မူလိမ့်မည်ဖျားသခင်ရဲ့သားတော်ကဖျားသခင်ကိုယ်တိုင်ဖြစ်တဲ့ဆိုတာဟာရှင်းလင်းထင်ရှားပါလေပေတရုဟာမမကန်ကန်သိမြင်ခဲ့ပါတယ်တင်တို့ရောငါ့ကိုဘယ်သူလို့တိကျတယ်လဲလို့ယေရှုခရစ်ကမေးတဲ့အချိန်မှာကိုတော်ဟာအသက်ရှင်တော်မူတဲ့ဘုရားသခင်ဖြစ်ပြီးခရစ်တော်ဖြစ်ပါတယ်လို့အဓိပ္ပာယ်ရတဲ့ကိုတော်ဟာဘုရားသခင်ရဲ့သားတော်ဖြစ်ပါတယ်လို့ပြောတဲ့အခါမှာယေရှုခရစ်ဟာပေတရုကိုကျေးဇူးတော်အများကြီးခွင့်ပြုပေးခဲ့ပါတယ်အခန်းငယ်7ကိုတွားကြည့်ကြရအောင်ယေရှုကလည်းရှီမွန်ဘာယောနာတင်ဒီမင်္ဂလာရှိ၏အကြောင်းမူကားအသွေးသားသည်ဤအကြောင်းအရာကိုတင်အားဖော်ပြသည်မဟုတ်ကောင်းကင်ဘုံ၌ရှိတော်မူသောငါခမဲတော်သည်ဖော်ပြတော်မူသည်ငါဆိုသည်ကတင်ဒီပေတရုဖြစ်၏ဤကြောက်ပေါ်မှာငါအသင်းကိုငါတိဆောက်မည်ထိုအသင်းကိုမရဏနိုင်ငံဤတကားတို့သည်မနိုင်ရာကောင်းကင်နိုင်ငံတော်ဤတော်တို့ကိုလည်းတင်အားငါပေးမည်တင်ဒီမြေကြီးပေါ်မှာချင်းတော်သမျှသည်ကောင်းကင်ဘုံ၌ချင်းတော်လက်ရှိလိမ့်မည်မြေကြီးပေါ်မှာဖြစ်လို့သမျှသည်ကောင်းကင်ဘုံ၌ဖြစ်လို့လက်ရှိလိမ့်မည်ဟုမိန့်တော်မူပြီးလျှင်ကိုတော်သည်ခရစ်တော်ဖြစ်ကြောင်းကိုအဘယ်သူအားမျှမပြောစေသောငါတပည့်တော်တို့ကိုပြည့်ညတ်တော်မူ၏ယေရှုခရစ်ကိုဘုရားသခင်အဖြစ်မမှန်ကန်ကန်သိမြင်ခဲ့တဲ့ပေတရုစီယေရှုခရစ်ဟာကောင်းကင်နိုင်ငံရဲ့တောကိုပေးရခဲ့ပြီးကောင်းကင်တကားတွေကိုဖွင့်နိုင်ပိတ်နိုင်တဲ့ကြီးမားတဲ့အာဏာကိုခွင့်ပြုပေးခဲ့ပါတယ်တလောကလုံးကယေရှုခရစ်ကိုလက်သမားရဲ့သားဒါမှမဟုတ်ယောသန်နဲ့မာရိရဲ့သားအဖြစ်သိကြတဲ့အချိန်မှာပေတရုဟာဘယ်လိုလုပ်ယေရှုခရစ်ကိုဘုရားသခင်အဖြစ်ချက်ချင်းသိမြင်နိုင်ခဲ့တာပါလဲအကြောင်းရင်းရှိလိမ့်မယ်လို့သင်တို့မထင်ကြဘူးလားရှင်ယောဟန်ခရစ်ရဲ့ခန်းကြီး6အခန်းငယ်66ကိုကြည့်ကြရအောင်ထိုအခါမှစ၍တပည့်တော်အများတို့သည်ကိုတော်နှင့်မပေါင်းဖို့ပဲဆိုသွားကြ၏ထို့ကြောင့်ယေရှုသည်တကြိမ်နှစ်ပါးသောသူတို့အားသင်တို့သည်လည်းထွက်သွားခြင်းကအလိုရှိကြသလိုဟုမေးတော်မူလျင်ရှီမုန်ပေတရုကသခင်ကျွန်တော်တို့သည်အဘယ်သူထံသို့တွားရပါမည်နည်းထာဝရအသက်နှင့်ရှင်သောစကားသည်ကိုရို၌တည်ပါ၏ကိုရိုသည်ခရစ်တော်တည်းဟူသောအသက်ရှင်တော်မူသောဘုရားသခင်၏သားတော်ဖြစ်တော်မူသည်ကိုကျွန်တော်တို့ယုံကြည်ပြီးတော့ပါလေသူဟာသိတဲ့အတွက်ကြောင့်ယုံကြည်နိုင်ခဲ့တာဖြစ်ပါတယ်တိမှတ်ကြပါသည်ဟုလျှောက်လေ၏ယေရှုကလည်းတကြိမ်နှစ်ပါးသောသင်တို့ကိုငါရွေးကောက်သည်မဟုတ်လောပေတရုဟာယေရှုခရစ်ကိုသိမြင်ခဲ့ပြီးဒီလိုစဉ်းစားခဲ့ပါတယ်သူဟာတည်ခြင်းကိုထာဝရနှိမ့်မိုးဆွရှုစေနိုင်တဲ့တကောအာဏာရှိတဲ့အတွက်ကျွန်တော်တို့ရဲ့ဘုရားသခင်ဖြစ်ရမယ်ထာဝရအသက်ဆိုတဲ့အရာကနေတဆင့်ပေတရုဟာယေရှုခရစ်ကိုဘုရားသခင်အဖြစ်အတိအမှတ်ပြုခဲ့ပြီးယေရှုခရစ်အကြောင်းကိုယုံကြည်ချက်ရှိသက်သေပြုနိုင်ခဲ့ပါတယ်ကိုတော်သည်ခရစ်တော်တည်းဟူသောအသက်ရှင်တော်မူသောဘုရားသခင်၏သားတော်ဖြစ်တော်မူ၏ဒါကြောင့်အဲ့ဒါဟာဒီနေ့ခေတ်မှာလည်းအတူတူပဲဖြစ်သင့်ပါတယ်ပထမကျင့်ကြွလာတဲ့ဘုရားသခင်နဲ့ဒုတိယကျင့်ကြွလာတဲ့ဘုရားသခင်ကမတူညီတဲ့ဘုရားသခင်ဖြစ်ပါသလားတူညီတဲ့ဘုရားသခင်ပဲဖြစ်ပါတယ်ဒါဆိုရင်ဒုတိယကျင့်ကြွလာတဲ့ဘုရားသခင်ကိုလည်းကျွန်တော်တို့ဘယ်လိုအတိအမှတ်ပြုနိုင်မှာပါလဲထာဝရအသက်နဲ့ဆိုင်တဲ့အကြောင်းအရာကိုအာယုံဆက်ဆက်ခြင်းအပြင်ကျွန်တော်တို့အစာပြုသင့်ပါတယ်မိသားစုဝင်တို့ရှင်ယောဟန်ခရစ်ရဲ့ခန်းကြီး6ထဲကတင်ကြားချက်ကစာအရေးအသားတက်တက်ပဲမဟုတ်ပါဘူးဒီနေရာမှာဘုရားသခင်ဟာသူ့ကိုကျွန်တော်တို့သိမြင်နိုင်မဲ့အရေးကြီးတဲ့အသိပညာကိုပေးခဲ့ပါတယ်ဒါဆိုရင်AD 325ကစပြီးတမိုင်းအရာနှစ်ပေါင်း1600ကြာပြီးတဲ့နောက်ဒီနေ့ခေတ်ကာလမှာဟောင်းတဲ့စပြည့်ကိုဖွင့်ပေးမဲ့သူကဘယ်သူပါလဲဤအရှင်ကငါတို့ဤဘုရားသခင်ဒီလို့ကျမ်းစာကပြောနေပါတယ်ဒါကိုဘုရားသခင်ကပဲလုပ်နိုင်ပါတယ်ကျွန်တော်တို့စောင့်မျှော်ခဲ့ရတဲ့ကေဒီရှင်ဟာဘုရားသခင်ကလွယ်ပြီးမရှိပါဘူးသူပေါ်ထွန်းလာတဲ့အချိန်မှာတည်ခြင်းကိုထာဝရဆွကျိုးစေနိုင်တဲ့ဟောင်းတဲ့စပြည့်ကိုယူဆောင်လာပေးမှာဖြစ်ပါတယ်ဒီအမှန်တရားကဗြိဉ္ဉ်တရားတိပတ္တကပွဲပဲမဟုတ်ပါလားဗြိဉ္ဉ်တရားတိပတ္တကပွဲကနေတဆင့်လူသားတွေစီထာဝရအသက်နဲ့ကယ်တင်ခြင်းကိုဘယ်သူကပေးခဲ့ပါသလဲသူဟာကျွန်တော်တို့ရဲ့ခရစ်တော်ကောင်းကင်အဖေ
အန်ဆန်ဟုံးပဲမဟုတ်ပါလားကျွန်တော်တို့ဟာဒီကိစ္စနဲ့ပတ်သက်ပြီးယုံကြည်ခြင်းရှိရှိရရဲဝုန်းဝုန်းဖြစ်ရမှာဖြစ်ပါတယ်သင်တို့လည်းငါ့ကိုအဘယ်သူဖြစ်သည်ဆိုကြသည်။ကိုတော်သည်ခရစ်တော်တည်းဟူသောအသက်ရှင်တော်မူသောဖျားသခင်၏သားတော်ဖြစ်တော်မူ၏ကိုတော်သည်လူသားများကိုကယ်တင်ရန်ဤလောကသို့ကြွလာသောဖျားသခင်ဖြစ်တော်မူ၏ကျွန်တော်တို့ဟာကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုပေတရုလိုမျိုးဝခံနိုင်သင့်ပါတယ်ရှင်ယောဟန်ခရစ်ယာန်ခန်းကြီး6ခန်းငယ်29ဖြစ်ပါတယ်ယေရှုကလည်းဖျားသခင်ဆေလွတ်တော်မူသောသူကိုယုံကြည်ခြင်းအကျင့်ကဘယ်သူရဲ့အလိုတော်လဲဖျားသခင်အလိုတော်နှင့်ညီသောအကျင့်တည်းဟုမိတော်မူ၏ခရစ်တော်ဒီမြေကြီးကိုကြွလာတဲ့အချိန်မှာအသိမဲ့ပြုတာဟာဖျားသခင်အမှုတော်ရဲ့အစိတ်အပိုင်းတစ်ခုပဲဖြစ်ပါတယ်အခန်းငယ်30ဖြစ်ပါတယ်အဲ့ဒီအချိန်တုန်းကအဲ့ဒီမှာဆိုရုံးကြတဲ့လူအုပ်စုတွေပြောကြတာကတော့ထိုသူတို့ကလည်းကျွန်တော်တို့ဒီကိုမျက်စိနဲ့မြင်၍ကိုတော်ကိုယုံကြည်မိအကြောင်းအဘယ်နမိတ်လက္ခဏာကိုပြတော်မူသနည်းအဘယ်အမှုကိုပြုတော်မူသနည်းကျမ်းစာ၌လာသည်ကထိုသူတို့စားစရာဖို့ကောင်းကင်မှာမုတ်ကိုပေးတော်မူသည်ဟုလာသည်နှင့်အညီငါတို့ဘိုးဘေးများသည်တော၌မန္တကိုစားကြသည်ဟုရှောက်ကြ၏ဒါဟာသူတို့ကငါတို့ဘိုးဘေးတွေဟာဖျားသခင်ကတဲခဏရထဲမှာနှစ်ပေါင်း40တိုင်တိုင်အံ့ဩစရာကောင်းအောင်ရွေချပေးခဲ့တဲ့မန္တမုတ်ကိုစားခဲ့ကြတယ်သင်ရောဒီလိုမျိုးအံ့ဩစရာကောင်းတဲ့နမိတ်လက္ခဏာကိုကျွန်တော်တို့ကိုပြနိုင်မလားလို့တောင်းဆိုတဲ့မြေခွန်းဖြစ်ပါတယ်အခန်းငယ်30နှစ်ဖြစ်ပါတယ်ယေရှုကလည်းငါအမှန်ကန်ဆိုသည်ကမောရှေသည်ကောင်းကင်မိုးကိုသင်တို့အားမပေးခမဲတော်သည်မှန်သောကောင်းကင်မိုးကိုသင်တို့အားပေးတော်မူ၏ဘုရားသခင်၏မုတ်မူကားကောင်းကင်မှဆင်းသက်၍လောကီသားတို့အားဘာကိုပေးတာလဲအသက်ကိုပေးသောမုတ်ပေသည်ဟုမိန့်တော်မူလျင်သခင်ထိုမုတ်ကိုကျွန်တော်တို့အားအစင်မပြတ်ပေးတော်မူပါဟုရှောက်ကြ၏ယေရှုကလည်းငါသည်အသက်မုတ်ဖြစ်၏ငါထံသို့လာသောသူသည်နောက်တစ်ဖန်အစာအမှုမခံရငါကိုယုံကြည်သောသူသည်နောက်တစ်ဖန်ရင်ငတ်မခံရသို့တော်လည်းသင်တို့သည်ငါကိုမြင်လျက်ပင်ယုံကြည်ပါသလားမယုံကြည်ကြပါဟုငါဆိုခဲ့ပြီးခမဲတော်သည်ငါအားပေးတော်မူသမျှသောသူတို့သည်ငါထံသို့လာကြလိမ့်မည်ငါထံသို့လာသောသူကိုငါသည်အလေးမပယ်အကြောင်းမူကားငါသည်ကိုယ်အလိုသို့လက်ချင်းကကောင်းကင်မှဆင်းသက်သည်မဟုတ်ငါကိုဆေလွတ်တော်မူသောသူ၏အလိုတော်သို့လက်ချင်းကဆင်းသက်၏ငါကိုဆေလွတ်တော်မူသောခမဲတော်၏အလိုတော်ကငါအားပေးသောသူတို့တွင်တစုံတစ်ယောက်ကိုများငါမပြောက်စေရပဲနောက်ဆုံးသောနေ့၌ထိုသူအပေါင်းတို့ကိုထမ်းမြောက်စေခြင်းက၎င်းသူဟာနောက်ဆုံးသောနေ့မှာကျွန်တော်တို့ကိုဘယ်လိုကယ်တင်မလဲဆိုတာကိုကြည့်ကြရအောင်အခန်းငယ်40ကိုကြည့်ရင်သားတော်ကိုကြည့်မြင်၍ယုံကြည်သောသူရှိသမျှတို့သည်ထာဝရသက်ကိုရစေခြင်းက၎င်းအလိုတော်ရှိ၏ငါသည်လည်းနောက်ဆုံးသောနေ့၌ထိုသူတို့ကိုထမ်းမြောက်စေမည်ဟုမိန့်တော်မူ၏ငါသည်ကောင်းကင်မှဆင်းသက်တော်မူဖြစ်၏ဟုမိန့်တော်မူသည်ကိုယူဒလူတို့ကဤသူသည်ယောသ၏သားယေရှုဖြစ်သည်မဟုတ်လောသူ၏မိဘကိုငါတို့သိသည်မဟုတ်လောငါသည်ကောင်းကင်မှဆင်းသက်၏ဟုသူသည်အဘယ်သို့ဆိုရသနည်းဟုကဲ့ရဲ့ပြစ်တင်လျက်ဆိုကြ၏ယေရှုကလည်းငါကိုအချင်းချင်းကဲ့ရဲ့၍အပြစ်မတင်ကြနှင့်ငါကိုဆေလွတ်တော်မူသောခမဲတော်သည်တွေးဆောင်တော်မူလျင်အဘယ်သူများငါထံသို့မလာနိုင်လာသောသူကိုဘယ်အချိန်မှလဲနောက်ဆုံးသောနေ့၌ငါထမ်းမြောက်စေမည်အနာဂတ်ကျမ်းစာ၌လာသည်ကထိုသူအပေါင်းတို့သည်ဖျားသခင်ဆုံးမတော်တော်မူသောသူဖြစ်ကြလိမ့်မည်ဟုလာသည်နှင့်အညီခမဲတော်ထံ၌နားထောင်၍နိကံသောသူမန်သမျှတို့သည်ငါထံသို့လာကြ၏ထို့သောငါဆိုသောဖျားသခင်အထံတော်ကကြွလာသောသူမှတပါတစုံတယောက်သောသူသည်ခမဲတော်ကိုမြင်ခဲ့ပြီဟုမဆိုလိုကြွလာသောသူမူကားခမဲတော်ကိုမြင်ခဲ့ပြီငါအမကန်ဆိုသည်ကငါကိုယုံကြည်သောသူသည်ထာဝရသက်ကိုရ၏ငါသည်အသက်မုတ်ဖြစ်၏သူဟာအသက်မုတ်ဖြစ်တဲ့ဆိုတာကိုယုံကြည်ပြီးသူ့ရဲ့တင်ကြမှုတွေကိုဆောက်ရှောက်တဲ့သူဟာထာဝရသက်ကိုရနိုင်ပါတယ်သင်တို့ဘိုးဘေးများသည်တော၌မန္တကိုစားလျက်တရားကြ၏ကောင်းကင်မှဆင်းသက်တော်မူကိုစားသောသူသည်တည်ခြင်းနှင့်ကင်းလို့၏ငါသည်ကောင်းကင်မှဆင်းသက်သောအသက်မုတ်ဖြစ်၏ဤမုတ်ကိုစားသောသူမည်သည်ကဘယ်လိုလဲအစင်မပြတ်အသက်ရှင်လိမ့်မည်ကျွန်တော်တို့ဟာယေရှုခရစ်ရဲ့အသားနဲ့အသွေးကိုစားခြင်းအပြင်ထာဝရအသက်ကိုရနိုင်တယ်လို့ဆိုလိုတာမဟုတ်ပါလားဒီနေ့လောကမှာရှိတဲ့လူတွေဟာကျွန်တော်တို့ထက်ကျမ်းစာကိုပိုကြိုးကြိုးစားစားလေ့လာကြပါတယ်ဒါပေမဲ့ပတ္တခါပွဲကိုသူတို့မစောက်တာကအံ့ဩစရာကောင်းပါတယ်အဲ့ဒါဟာတကယ်ကိုအံ့ဩစရာကောင်းပါတယ်အမှန်တကယ်တော့ဒီအလုပ်ကိုလုပ်နိုင်တဲ့သူဟာဖျားသခင်တပါးတည်းပဲဖြစ်ပါတယ်ကျမ်းစာ66ကျမ်းကပြဿနာတပုတ်ရဲ့စံညွန်ဒါမှမဟုတ်ရွှေရှင်တပုတ်လိုမျိုးဖြစ်တယ်လို့ဆိုကြပါစို့စံညွန်ထဲမှာအဓိကဆက်ဆောင်ဖြစ်တဲ့ဖျားသခင်ကပဲလူသားတွေရဲ့အသက်ကိုကယ်တင်နိုင်တဲ့ပတ္တခါပွဲကိုယူဆောင်လာပေးနိုင်ပါတယ်ဇယံတယောက်ကဘယ်လောက်ပဲချောချောဘယ်လောက်ပဲဩဇာရှိပြီးပညာတတ်ပြီးတော့
ချမ်းသာနေပါစေဇက်ရံကိုအဓိကစက်ဆောင်ရဲ့နေရာမှာအစားထိုးလို့ရနိုင်မှာပါလားအဲ့ဒီနေရာကိုတိုးဆောင်ဖို့ဘယ်သူကိုသတ်မှတ်ထားပါသလဲဖျားသခင်ပဲလုပ်နိုင်တဲ့နေရာမှာဘယ်သူကမှမလုပ်ဆောင်နိုင်ပါဘူးဖျားသခင်တပါးတည်းကပဲဒီမြေကြီးကိုကြွလာပြီးဖြည့်ဆည်းခံခဲ့ရတဲ့ပြည့်ညတ်တော်တွေနဲ့ဥပဒေတွေကိုပြန်တည်ထောင်ပေးနိုင်ပြီးတော့ဇီယုန်တောင်ကနေဗြိဉ္ဉ်တရားတော်ကိုကြီးညာလိမ့်မယ်မဟုတ်ပါလားကျမ်းစာနဲ့ပရောဖက်တွေရဲ့ကြိုတင်ဟောစကားအတိုင်းဘုရားသခင်ဟာဗြိဉ္ဉ်တရားသည့်အမှန်တရားကိုကြီးညာပြီးလူသားတွေကိုကယ်တင်ဖို့အတွက်ဒီလောကကိုဒုတိယအကြိမ်မြောက်ကြွလာတဲ့အချိန်မှာနောက်ဆုံးမှာဘယ်သူစီကိုလာဖို့သူကပြောခဲ့ပါသလဲငါထံသို့လာကြလို့သူကပြောခဲ့ပါတယ်ကျွန်တော်တို့ဟာသူစီကိုသွားရင်ဘယ်သူကိုတွေ့နိုင်မှာပါလဲဗျာဒိတ်ကျမ်းခန်းကြီး20ကိုကြည့်ကြရအောင်ဝိညာဉ်တော်နှင့်မင်္ဂလာဆောင်သူတို့သမီးကလာခဲ့ပါဦးဆိုကြ၏ကြားတော်သူကလည်းလာခဲ့ပါဦးဆိုပါစေရင်ငယ်တော်သူသည်လာပါစေအလိုရှိတော်သူသည်အဖို့ကိုမပေးဘဲဘာကိုယူဖို့ပြောခဲ့ပါသလဲအသက်ရည်ကိုယူပါစေဒီနေရာမှာဝိညာဉ်တော်ဟာတုံမတဆူအရာအဖေဖျားသခင်ဖြစ်ပါတယ်မင်္ဂလာဆောင်သူတို့သမီးဟာအဖေရဲ့သူတို့သမီးဖြစ်လို့အမေပဲဖြစ်ပါတယ်အဖေဖျားသခင်နဲ့အမေဖျားသခင်ကလာခဲ့ပါလို့ပြောနေပါတယ်အဖေနဲ့အမေစီကိုလာတဲ့သူပဲဘာကိုရနိုင်ပါသလဲထာဝရအသက်ကိုရရှိနိုင်ပါတယ်ဒါဟာအဖေဒီလောကကိုကြွလာတော့ကတင်ပေးခဲ့တဲ့တင်ကြောင်းမှုမဟုတ်ပါလားဒါကြောင့်အဖေရဲ့ကိုယ်တိုင်ရဲ့မတ်ဆုစာအုပ်ထဲမှာအေလိရှဲကဘယ်သူရဲ့နောက်ကိုလိုက်ပါသလဲအေလိယနောက်သို့လိုက်သည်ယောရှုသည်မောရှေနောက်သို့လိုက်သည်ပေတရုသည်ယေရှုနောက်သို့လိုက်သည်ငါသည်အမေနောက်သို့လိုက်သည်အဖေဟာငါဟာတင်တို့ကိုပုံသက်တည်ပြခဲ့တယ်ဒါကြောင့်အမေရဲ့စကားကိုနာခံပြီးထာဝရကောင်းနိုင်ငံကိုလာခဲ့ပါလို့အတိပ္ပယ်ရတဲ့တင်ကြားချက်ကိုဇေယုန်သားသမီးအားလုံးစီပေးခဲ့ပါတယ်ဒီနေ့မှာအဖေအမေရဲ့အလိုတော်ကိုလက်ခံပြီးအသက်ရဲ့လှပတဲ့အမှန်တရားကိုလူသားအလုံးစီဖို့အများကြီးသက်သေခံခြင်းအပြင်အတူတူလက်တွဲပြီးကယ်တင်ခြင်းကျေးဇူးတော်ထဲမှာပါဝင်နိုင်အောင်လူတွေကိုခေါ်ဆောင်နိုင်တဲ့ဇေယုန်မိသားစုဝင်တွေအားလုံးဖြစ်ဖို့တောင်းဆိုရင်ဒီနေ့တရားဒေသနာကိုဒီလောက်နဲ့အဆုံးသတ်ချင်ပါတယ်ကျေးဇူးတင်ပါတယ်